အိန္ဒိယကုမ္ပဏီရဲ့မြန်မာစစ်တပ်နဲ့လှုပ်ဆောင်နေတဲ့စီးပွားရေးလုပ်ငန်းအကြောင်းကို Justice for Myanmar ရဲ့စုံစမ်းထောက်လှမ်းလေ့လာမှုတစ်ခုကနေဖော်ထုတ်ခဲ့တာဖြစ်ပါတယ်။စနက်တန်တွေဟာဘုံနဲ့အမြောက်ဆန်တွေမှာပောက်ကွဲမှုကိုဖြစ်စေတဲ့ကရိယာတွေဖြစ်ပါတယ်။ Panjiva ကုန်သွယ်ရေး Data Base ကကုန်သွယ်ရေးမှတ်တမ်းတွေအရ Scientific Metal Craft ကုမ္ပဏီရဲ့ Data Log နောက်ဆုံးကုန်ပစ္စည်းတင်ပို့မှုက2022ခုနှစ်မတ်လ25ရက်နေ့ကဖြစ်ပြီးစနက်တန် 3,000 ပါဝင်ကြောင်းသိရပါတယ်။ဒီကုန်တင်ပို့မှုမတိုင်ခင်2019ခုနှစ်မှာစနက်တန် 5 ခု2020ခုနှစ်မှာစနက်တန် 1,000 တင်ပို့ခဲ့တာရှိပါတယ်။နောက်ဆုံးကုန်တင်ပို့မှုနှစ်ခုမှာဘလို့စနက်တန်အမျိုးအစားတွေပါဝင်နေဆိုတာကိုတိတိကျကျခွဲခြားမသိရပေမဲ့လေ2019ခုနှစ်တင်ပို့မှုမှာ84 mm Carl Gustav နောက်ပွင့် rifle တွေအတွက်ဒီဇိုင်းထုတ်ထားတဲ့73ချိန်ကပ်စနက်တန် 448 ခုတင်ပို့တာဖြစ်ပါတယ်။မြမစစ်တပ်ဟာ84 mm Carl Gustav နောက်ပွင့် rifle တွေကိုလူမျိုးစုဒေသအတွင်းတိုက်ခိုက်မှုတွေမှာအသုံးပြုထားခဲ့ပါတယ်။ Carl Gustav လောင်ချာနဲ့စစ်လက်နက်ထုတ်လုပ်ခဲ့တဲ့ Sweden Corporationစက်ဖ်ဂရူကအိန္ဒိယစလနက်စက်ယုံဘုတ်အဖွဲ့ရစီစနက်တန်ထုတ်လုပ်ရေးလိုင်စင်ပေးအပ်တာဆန်တီမက်တယ်ခရက်ဖ်ရဲ့မြန်မာနိုင်ငံကိုပစ္စည်းတင်ပို့ရာတွေနဲ့ဆက်လင်းပြီး Justice for Myanmar ကမေးမြန်းတာကိုပြန်လည်ဖြေကြားခဲ့တာမရှိဘူးလို့သိရပါတယ်စနက်တန်တွေကိုမြန်မာပုဂ္ဂလိကစလနက်တင်သွင်းသူ Creative Exploration Limited စီကိုပေးပို့ခဲ့တာဖြစ်ပြီးဒီကုမ္ပဏီရဲ့အရှင်နာမည်က Mindspace International ဖြစ်ပါတယ်Creative Exploration Company ဟာမြန်မာရဲတပ်ဖွဲ့အတွက်လက်နက်နဲ့ရဲတုံးပစ္စည်းတွေပေးသွင်းတဲ့အဓိကလက်နက်ပွဲစားကုမ္ပဏီတစ်ခုဖြစ်ပါတယ်။အဲ့ဒီကုမ္ပဏီကိုဒေါက်တာကျော်ကျော်ထွန်းနဲ့သူ့ရဲ့ဇနီးစာဖြူတင်ဆိုးတို့ကပိုင်ဆိုင်ပြီးစာဖြူတင်ဆိုးကရုရှားနိုင်ငံဆိုင်ရာမြန်မာတန်အမတ်ဖြစ်ခဲ့သူစစ်အရာရှိဟောင်းတဦးရဲ့သမီးဖြစ်ပါတယ်။ကျကျော်ထွန်းကအစ်အရာရှိဟောင်းတဦးဖြစ်ပြီးတက်မတော်နေပညာတက္ကသိုလ်ကျောင်းဆင်းတဦးပါ2020ခုနှစ်ကစပြီး Creative Exploration Company ဟာ American Company Oxygen Francis C ကနေ American Digital မှုကင်းဆေးပညာဆိုင်ရာနေပညာတွေနဲ့ American Company Srichi C က Digital မှုကင်းဆေးပညာဆိုင်ရာစမ်းသပ်စစ်ဆေးမှုစက်တလုံးတင်သွင်းထားခဲ့ပါတယ်။အဲ့ဒီတင်သွင်းမှုနှစ်ခုလုံးကိုအိန္ဒိယတင်သွင်းသူကုမ္ပဏီတွေကတဆင့်တင်သွင်းခဲ့တာဖြစ်ပါတယ်။အိန္ဒိယနိုင်ငံအနေနဲ့မြန်မာစစ်တပ်ကိုစစ်လက်နက်ရောင်းချတာပိတ်ပင်တဲ့ပြဋ္ဌာန်းချက်တရက်ကိုချက်ချင်းပြဋ္ဌာန်းပေးဖို့ Justice for Myanmar ကတောင်းဆိုထားပါတယ်။ဆွီဒင်နိုင်ငံအနေနဲ့အိန္ဒိယစစ်လက်နက်ထုတ်လုပ်သူကုမ္ပဏီတွေကိုလောင်ချာနဲ့စစ်လက်နက်ထုတ်လုပ်ရေးလိုင်စင်တွေပေးအပ်တာနဲ့ကုန်တင်ပို့တာတွေမဖြစ်မနေရဆိုင်ရမှာဖြစ်ပြီးမြန်မာနိုင်ငံကို Sandeep Metal Craft ရဲ့ကုန်တင်ပို့တာတွေမှာဆွီဒင်နည်းပညာတွေပါဝင်ခြင်းရှိမရှိစုံစမ်းစစ်ဆေးရမှာဖြစ်ပါတယ် Quadrilateral Security Dialogue လေပွင့်ဆိုင်လုံခြုံရေးဆွေးနွေးဖက်အဖွဲ့ဝင်တွေဖြစ်ကြတဲ့ဩစတြေးလျဂျပန်နဲ့အမေရိကန်နိုင်ငံတို့အနေနဲ့မြန်မာစစ်တပ်စီအိန္ဒိယနိုင်ငံကနေစစ်လက်နက်စီးဆင်းတာကိုသူတို့ရဲ့လွှမ်းမိုးနိုင်စွမ်းဩစာကိုအသုံးပြုပြီးရပ်တန့်အောင်လုပ်ရမှာဖြစ်ပါတယ် Creative Exploration Sandy Metal Craft နဲ့သူတို့ရဲ့ပိုင်ရှင်တွေမြန်မာစစ်တပ်အတွက်စစ်လက်နက်တင်သွင်းသူအလုံးအပေါ်အရေးယူဒဏ်ခတ်ပိတ်ဆို့မှုတွေကိုအရှိတကြီးပြဋ္ဌာန်းချမှတ်ရမှာဖြစ်ပါတယ် Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမယရနာမောင်ကမြန်မာစစ်တပ်ကိုအိန္ဒိယကစနက်တန်တွေပန့်ပိုးပေးတာဟာခွင့်လွှတ်နိုင်စရာအကြောင်းမရှိပါဘူးစစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကျူးလွန်ဖို့မြန်မာစစ်တပ်ကအဓိကအသုံးပြုနေတဲ့စစ်လက်နက်တွေရဲ့အဓိကအစိတ်အပိုင်းတွေကိုတင်ပို့ခွင့်ပြုထားတာကအယက်သားပြည်သူတွေအပေါ်စစ်ကောင်စီရဲ့တရားမဲ့တိုက်ခိုက်မှုတွေကိုအိန္ဒိယကဓာတ်ရိုက်ပံ့ပိုးပေးနေတာဖြစ်ပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့အကြမ်းဖက်နေတဲ့စစ်စင်ရေးတွေမှာလူနေအိမ်နေနဲ့ကျွေးရွာတွေအပေါ်ပုံကျဲတိုက်ခိုက်ဖို့
ြည်သူတွေကိုတတ်ဖြတ်ပြီးဒုက္ခိတဘဝရောက်စေဖို့ပြည်သူ 6,900 လောက်ကိုအတင်းအဓမ္မဖိအားပေးထွက်ပြေးစေဖို့အတွက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေနဲ့ဘုံကျဲတိုက်ခိုက်မှုတွေအသုံးပြုထားခဲ့ပြီးဖြစ်ပါတယ်။ဒီမိုကရေစီတိုင်းပြည်တစ်ခုဒါအပြင်မြမအိမ်နေချင်းတရက်လည်းဖြစ်တဲ့အိန္ဒိယအစိုးရအနေနဲ့စစ်ရာဇဝတ်ကောင်တွေတရားမဝင်စစ်ကောင်စီတွေနဲ့မရက်တီပဲမြမပြည်သူတွေနဲ့အတူရက်တီဖို့ကျမတို့တောင်းဆိုပါရဲ့လို့ပြောထားခဲ့တာဖြစ်ပါတယ်အိန္ဒိယအနေနဲ့မြမစစ်တပ်ပေါ်စစ်လက်နက်ရှောင်းချမှုပိတ်ပင်ရေးကိုချက်ချင်းပြတ်ထန်းပြီးစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်တဲ့ရာဇဝတ်မှုတွေမှာကြံရပါပတ်သက်မှုကိုအဆုံးသတ်ပေးဖို့တောင်းဆိုလိုက်တာဖြစ်ပါတယ်။မြမနိုင်ငံမှာရှိတဲ့အပြစ်မဲ့ပြည်သူတွေကိုတပ်ဖြတ်နေတဲ့စစ်လက်နက်တွေပေးအပ်နေတဲ့လုပ်ရမှာဆွေဒင်ကုမ္ပဏီတစ်ခုပါဝင်ဆက်နွယ်နိုင်တဲ့အပေါ်မှာလည်းအလေးအနက်စိုးရိမ်စရာဖြစ်ပါတယ်။အိန္ဒိယကအကြမ်းဖက်စစ်ကောင်စီစီကိုစစ်လက်နက်စီစဉ်မှုရတဲ့နဲ့အထိအိန္ဒိယကိုလောင်ချာနဲ့စစ်လက်နက်တွေတင်ပို့တာနဲ့လိုင်စင်ပေးအပ်တာကိုချက်ချင်းရပ်ဆိုင်းပေးဖို့ဆွေဒင်နိုင်ငံကိုလည်းကျမတို့တောင်းဆိုပါရလို့ပြောဆိုခဲ့ပါတယ်Thank you.